ော့တိတ်မတည့်ဘူးပေါ့တိတ်မတည့်တာများတယ်ဒေသနေရောင်တွေအဲ့လိုပါပဲဒေသနေရောင်တွေကတော့အခုဒီအောင်နားထောင်နေလဲသူသိမှာပါဒေသနေရောင်ကတော့ကိုနဲ့လည်းမတည့်ဘူးသူများနဲ့လည်းမတည့်ဘူးထင်ပါတယ်ကြည့်ရတော့ဒေသနေရောင်အင်းပေါ်ဟိုရိုက်တုံးကတော့ဟိုပစံဝန်ကာရီတာနဲ့ညီအောင်တော့သူတရုတ်ဆောင်ပါတယ်တရုတ်ဆောင်ရေချင်းကတော့တော်ပါတယ်သူကတော့ကိုဟာရီကတော့သူနဲ့ပို့လိုက်တယ်ထင်ပါတယ်ကြည့်ရတော့လေအဲ့လိုတီးငိမ်မဟုတ်တော့လေအဲ့လိုမျိုးဟောဟာ channel အတွက်ပေါ့နော်ဒီနောက်လာပေါ့နောက်လာ6လပိုင်း15ရက်14 15ဆိုလို့ရှိရင်ကျမဒုတိယမြောက်လက်ထပ်ခွင့်ဆိုတဲ့ဇလန်းတွဲအပိုင်းအစိတ်ကိုရိုက်ပါတော့မယ်ဒုတိယမြောက်လက်ထပ်ခွင့်ဆိုတဲ့ဇလန်းတွဲအပိုင်းအစိတ်အဲ့လိုဆိုတော့တော်တော်လေးခက်တယ်ဟုတ်ဟုတ်ကဲ့အနေနဲ့ပြင်ညာသားနေနဲ့ပါတယ်ဟုတ်ကဲ့ဒါကြတယ်ဘာလို့မောင်စီနေနဲ့ကြိုက်ဟုတ်ဟိုကျွန်မမောင်စင်းအကြောက်ဆုံးပဲဟောတော်တော်ကြောက်တယ်အဲ့မောင်စင်းကိုရဲရမှာပေါ့ပါးကြီးရိုက်ချင်တယ်ဒါပေမဲ့ရွေးလိုက်တဲ့စက်တွေကလည်းအဲ့လိုမောင်စင်းတွေလည်းများပါတော့ဟိုကျွန်မတခါပေါ့နော်ကျွန်မရုပ်ရှင်ရိုက်ပြီဆိုလို့ရှိရင် 3NDN မှာအသေးကြောက်တယ်အဲ့လိုမျိုးအဲ့တော့ VNDN လည်းမရိုက်လို့မရဘူးပေါ့နော်ကျွန်မအဲ့ဥမျိုးမင်းပေါ့နော်အဲဥမျိုးကိုပြောတယ်ဥမျိုး 3NDN တွေပါရိုက်တဲ့အခါမှာသူကအဲ့လိုလေး AC လေးပဲသူရိုက်သွားတယ်အဲ့ဦးမျိုးလို့ brandy ရဲ့မကြောက်ဘူးလားပေါ့နော်တမိဆိုရင် brandy ရိုက်ဖို့အရင်လေးနေတော့ brandy မရိုက်လဲတဲ့နေရိုက်ရပါပဲမဟုတ်ဘူးလားတဲ့ဟုတ်တယ်လို့ဒါအဲ့ဘာကြောက်ဆရာလို့လဲပြပြချင်းစဉ်းစားပြီးရိုက်သွားပါတဲ့ဟောဟုတ်တော့ဟုတ်ပါတယ်လို့သူပြောတာလည်းမှန်ပါပေါ့နောက်တော့အဲ့လိုပဲပေါ့ဦးမျိုးပြောသလိုပဲကိုယ့်ရဲ့ senior driver ကြီးပြောတာဆိုတော့အင်းပေါ့သူတို့ဒီကမရိုက်လို့မမရရိုက်ရမှာပဲဆိုတော့နောက်ဆုံး brandy ဆိုလို့ရှိရင်သတိထားရတာပေါ့နော်အဲဘာရိုက်မယ်ဘာရိုက်မယ်လုံးဝမမအောင်ပေါ့နော်နောက်ဆုံးရဲ့ဇသိန်းရဲ့ရှေ့အန်ဒီကအရင်အခက်ဆုံးပဲပေါ့နော်အခုကဒီကားမှာအဲ့လားမျိုးကြီးပဲဟိုတကားလုံးကြီးပါဆိုတော့အဲ့တော့မကြောက်တော့ဘူးဟုတ်ခဏမရဒုတိယမြောက်လက်ထပ်ခွင့်ပါရှင်ဟုတ်ကဲ့ဒုတိယမြောက်လက်ထပ်ခွင့်တေသလင်းအောင်ကဆရာဝန်ကာရိုက်တာပေါ့ဒါပေမဲ့သူ့ပုံစံဆရာဝန်နဲ့မတူတဲ့ခါကျတော့နောက်သူ့မှာလည်းတက်တူတွေပါရှိရောကျွန်တော်တို့ကဒီဟိုဟာပေါ့နော်ဒီကိုချက်တွေဝစ်ပြီးတော့ပိတ်ရတာပေါ့နော်ဆရာဝန်ကာရိုက်တာနဲ့ဝင်အောင်ပြီးရင် तू ကအဲ့လိုပဲဟိုသူတီးငိမ်မရှိဘူးလေတီးငိမ်မရှိဘူးဆိုတဲ့အခါမှာသူ့ကိုတီးငိမ်ဖြစ်အောင်ဒါပြောရတာပေါ့အဲနင်းနင်းဆရာမဒီလိုတီးငိမ်နဲ့ပြောရမယ်ဘာညာပေါ့အဲ့လိုမျိုးလေးပေါ့သူကကလေးဆိုတော့ဟိုအဲ့လိုမျိုးသူ့ကိုပြောပြရဲဆရာဝန်ကာရိုက်တာဘလို့ဘလို့ပေါ့ဟိုတိတ်တော့သင်ပေးဆရာတော့လို့ပါဘူးသူကတော့ဒီလိုလောက်ပါတယ်ဒါပေမဲ့အဲ့လိုပေါ့ဟိုကာရိုက်တာတော့ဒီလူကြီးကာရိုက်တာဆရာဝန်ကာရိုက်တာဖြစ်အောင်တော့မားမဆိုလို့တော့သတိပေးရပေါ့ဟုတ်အဲ့အမြင်ပြောင်းလဲသွားအောင်ပေါ့နော်တခါကြလို့ရှိရင်တော့ဒီလူငယ်ကာရိုက်တာဆိုလို့ရှိရင်တော့လူငယ်လိုပဲမြင်ကြတာပေါ့ဒါ तू မလုံးနိုင်ဘူးလားနေရာတော့ तू ကတော့လုံးနိုင်မှာမဟုတ်ဘူး तू ကတော့လူငယ်နဲ့ပဲလိုက်တယ်အဲ့လိုအမြင်နေဆိုရင်များသောအားဖြင့်ကျွန်မကပြောင်းလဲပြစ်တာများတယ်ဒီလိုလူငယ်လဲဒီလိုဆောင်းကာရိုက်တာလုံးလို့ရတယ်ပေါ့နောက်ပြီးတော့ဟာတာတွေပေါ့နော်ဟာတာမဦးညီကျော်တို့လိုပေါ့ဟာတာပဲသူ့ကိုမြင်လိုက်တာနဲ့ तू ကဟာတာပဲ तू ကရည်စရာပဲလို့ထင်မိမဲ့လေသူ့ကိုဒရမ်မာရိုက်လိုက်တယ်ဆိုတော့ဩဒီဟိုဟာတာတေယုဆောင်နေလေဒရမ်မာလုတ်တက်တာပဲနောက်တစ်ခါလူချမ်းနေပေါ့နော်ဦးဆန်းလွင်ဆိုလို့ရှိရင် तू อ่ะသူ့ကိုကြည်လိုက်ထိုးကြိတ်မယ်ထိုးမယ်ကြိတ်မယ်ပဲဒါပေမဲ့သူ့ကိုဒရမ်မာရဲ့တက်ခါမှာသူတို့ကောက်ကောက်လုံနိုင်အဓိကအားဖြင့်တော့ဒါတေယုဆောင်လေဟိုရုပ်ကိုတေလို့မရဘူးပေါ့နော် तू ကကြာရကာရက်တာမှာလုံနိုင်နေဆိုတော့ဟာပေါ်မှာကျမကတော့ပြောင်းလဲတာများပါတယ်ရှင်ဟုတ်ကဲ့ပြပါအဲ့တော့ဒီလေးရိုက်ကုန်မှာဒေတာလေးအောင်နဲ့ဒါညာနဲ့ဟောလာကြည့်လာဒေတာနဲ့ဒါညာနဲ့တော့တိတ်မတည့်ဘူးပေါ့တိတ်မတည့်တာများတယ်ဒေသနေရောင်လေပြောပြီးပါဦးဟုတ်ကဲ့မတည့်တဲ့ဒေသကူကနေလာအောင်ကြောင်းဘယ်လိုလုပ်ကြောင်းလဲပြည်တိုင်းအဲ့လိုပါပဲဒေသနေရောင်တွေကတော့ဦးဒီအောင်နားထောင်နေလဲသူသိမှာပါဒေသနေရောင်ကတော့ကိုနဲ့လည်းမတည့်ဘူးသူများနဲ့လည်းမတည့်ဘူးထင်ပါတယ်ကြည့်ရတော့ဒေသနေရောင်အင်းပေါ်ဟိုရိုက်တုံးကတော့ဟိုပစံဝန်ကာရီတာနဲ့ညီအောင်တော့သူတရုတ်ဆောင်ပါတယ်တရုတ်ဆောင်ရေချင်းကတော့တော်ပါတယ်သူကတော့ကိုဟာရီကတော့သူ့နဲ့ပို့လိုက်တယ်ထင်ပါတယ်ကြည့်ရတော့လေအဲ့လိုတီးငိမ်မဟုတ်တော့လေအဲ့လိုမျိုးဟုတ်ကဲ့ပါဟုတ်ပါအဲ့လိုကိုတီးမင်းလိုက်လို့ဘယ်လိုမျိုးဖြစ်ပါလဲအဲနိုင်ငံကျော်သူတွေဘယ်ရောက်လို့ဆိုတာအဲ့လိုမျိုးတော့မရှိဘူးထင်ပါတယ်ဟုတ်မလင်းပေါ့နော်အထူးသဖြင့်မလင်းစာနီစော်ပေါ့မလင်းစာနီစော်ဆိုလို့ရှိရင်ကျမအရန်သဘောကျတယ်နောက်ပြီးတော့ तू ကအဲ့နင့်ကားထဲမှာဆိုလို့ရှိရင်လေအဲ तू ကအရန်တတိထားတယ်ပေါ့နော် तू ကာရက်တာကို तू မြူးဆိုင်တယ်အရန်အလေးနဲ့ထားတယ်ဝစ်စားဝစ်တာစကားပြောတာ item
ไอ้ส่วนเชิงพี่จะมาอุ้มเมียบ่เนาะตุ้มแม่ละยันเล่าว่ามันละไอ้ลูกมีอะไรบ่เนาะแล้วโซ่ตุ้ยันหัวบ่เนาะการเรื่องมาเลยตัวเต้เซ็งบ่เนาะดีเทลตัวเต้ยสาวเลยเต้ยชาลูกเบียบ่เนาะไอ้ข้าจะรอตุ้มแม่ลิงก้าดีจะมาเนี่ยยายพี่ว่าเนี่ยเชิงบ่เนาะไม่มาตุ้ยจะได้สุดเลยเฮียอะไรเนี่ยเลยบ่เนาะยันเปลี่ยวเลยเปลี่ยวเราบ่เนาะลูกแม่ลิงเนี่ยแม่ลิงเล่นเปลี่ยวไปเลยจะมาเอาลีตุ้ยยันส่งเช่นเนี่ยเนาะตะกาสุดอุ้งจีมาหาก้ามารอแม่ลิงเนี่ยยันส่งเช่นแม่ลูกเช่นมาเลยเช่นมันเนี่ยก็ไม่ว่าที่ดูดาอะแคเดมี่แหละแล้วเนี่ยยังต่อเลยโหแล้วว่าอะแคเดมี่ยัดเต็มมาเลยโหครับยังเอาต่อไปโหยังคิวไซด์เลยตัวอัตตัวเนี่ยคาแรคเตอร์ก่อนโอเคป่ะอย่างนี้มันมีเนี่ยเอาไปเลยดูก่อนอู้ว่าเราเปล่าเสียไม่รู้ว่ายังเข้ามาเลยตะมุเลยลีซ่าอาจารย์ไดรเตอร์ป่ะโหตัวเนี่ยแลยาวยังอะกางต้องขึ้นมาเลยเหมือนเล่นมาเลย